ဒီခေါက်ဒီခေါက်ကြတော့လီဟင်ချောင်းပြောတော့ကွာလီဟင်ချောင်းပြောမယ်ဆိုတော့ဟိုနေ့ကလည်းတရင်ကောင်းရှိရတယ်နော်အော် 35Z 35Z ဟိုဝိုင်းဘောပဲပါဒီဝိုင်းဘောပဲပစ်ချလိုက်တာပေါ့နော်ပစ်ချလိုက်တော့ဒီလိုမျိုးတိုက်ခိုက် 35 ဆိုတာသူတို့အတွက်တော်တော်လေးအေးပါပြီးတော့တော်တော်လေးအတုံးဝင်တဲ့ကောင်တွေပေါ့နော်အဲ့လိုကောင်မျိုးတွေကိုပါပစ်ချနိုင်တဲ့နေထိုင်တိဖြစ်လာပြီဒါပေမဲ့တစ်ဖက်မှာတခုကြားတာပေါ့နော်ကြားတယ်ဆိုတာတကယ်ဖြစ်လာနေတဲ့အချို့ data တွေရှိလာပြီအဲ့ဘာလဲဆိုတော့ဒီဝိုင်းတွဲတွေဝိုင်း8တွေဒီဒါဒါဒီကောင်းနေဆိုရင်ဒါတေဘူးဆောင်ရေဟုတ်တယ်မလားဟာတေဘူးဆောင်ဒီစိတ်ရားတွေအဲရွှေပြောင်းတာပဲဖြစ်ဖြစ်ဒါပစ္စည်းပစ္စည်းရွှေပြောင်းတာပဲဖြစ်ဖြစ် KN နေပို့တာပဲဖြစ်ဖြစ်အဲ့လိုဟာမျိုးတွေမှာတုံးတဲ့လေရင်တွေကွာအဲ့လေရင်တွေကိုပါသူကဘုံကျဲလေရင်တွေဖြစ်တုံးလာတယ်ဆိုပြီးသိရအရင်ညာအဲ့ကြတော့အဲ့ဥစ္စာကိုကသိကျင်တာမင်းလီတက်ကဆိုတော့ကွာသိလားဘာကြောင့်ဒီလိုမျိုးဒါတေဘူးဆောင်ရေလေရင်တွေကိုတုံးပြူလာတာလဲအဲသူတို့မှာလေရင်တွေများမရှိတော့လို့လားဘောနော်အဲပြီးတော့ကြတော့ဒီကောင်းနေကိုတုံးတာသူတို့တော့ဘာအကျိုးများလို့လဲအဲအဲ့ဒါမျိုးလေးသိကျင်တာအဲ့တချက်ပြောပြအောင်ဟုတ်ကဲ့ဟာဒီလင်းကိစ္စပြောရမယ်ဆိုရင်တော့အမှန်တမ်းပြောရင်အချက်လက်ကိုအခြေခံပြီးပြောအောင်ပေါ့နော်အဲပထမဆုံးအကိုရအကိုချိန်မှပြောသလိုဒီရှမ်းမြောက်တို့ရခိုင်တို့မှာဒီတိတ်ဘူးဆောင်ရင်လင်းအနေနဲ့ဘုံကျဲတဲ့ကိစ္စတွေဖြစ်သွားတယ်ပေါ့နော်ဖြစ်သွားတဲ့အချိန်မှာဒီတိတ်ဘူးဆောင်ရင်လင်းဆိုတာကပုံမှန်ချင်းနေဆိုကိုရအဲဒီစက်သားတွေစက်သားမိသားစုဝင်တွေကိုတနည်းနဲ့တနည်းရွှေ့ပြောင်းတော့မယ်ဆိုရင်အဲဒီတိတ်ဟိုဟာရွှေ့ပေးရတာရှိတယ်နောက်ပြီးတော့ကျွန်တော်တို့ကိုယ်တိုင်လည်းဒီမက်ဒီလာ channel ကနေပြီးတော့နောက်မြကြီးနာတို့ဘာတို့ဆလတ်နဲ့ပစ္စည်းတွေအဲလိုပို့ပေးရရှိတယ်လက်နဲ့တွေပုံသေးတယ်ကျွန်တော်တို့ကိုယ်တိုင်ပို့ပေးရရှိရပါတော့အဲ့တော့ဟိုကျွန်တော်တို့ဒီအာနာမသိငင်အချိန်တော့ဆိုဒါဆိုတိုက်ခိုက်မတုံးမယ်လို့တွေးတော့မတွေးထားဘူးနော်စဉ်တော့မစဉ်းစားမိဘူးလေနော်စဉ်တော့မစဉ်းစားမိဘူးအဲအခုနောက်ပိုင်းကျွန်တော်တို့တိလာတာကဒီ Y8 လို့လင်းရင်တောင်မှဒီ mini flyer ပိုင်းညာတက်လာရယ်ပေါ့နော်ဒါတိုက်ခိုက်ရင်မှသူတို့သုံးမယ်လို့ရည်ရွယ်ထားပုံရတယ်ပေါ့နော်အခုလက်ရှိလည်း mini flyer ဒီအပူလိုက်တုံးနေပါလေပြစ်ခံရတယ်ဆိုရင်တော့ဒီ flare တွေကျဲချပြီဟုတ်တယ် flare ကျဲချပြီဒီ Y8 လို့လင်းရင်မှတော့တက်တာနော်အဲ့ဒါဒီကျွန်တော်တိထားတယ်အဓိကတော့ဒီခီးတက်တွေလင်းရင်တွင်နဲ့ဒီအဓိက fighter တွေနဲ့ qua charge တစ်ခုရှိတာပေါ့နော်အာ fighter တွေဆိုလို့ရှိရင်ဥမာတကူပေါ့ဒီဘုံမှာပေါ့နော်ဒီရဝန်းတတိတရားဥမာရှိရဲရဝန်းတတိလင်းရင်ဆိုရင်ဥမာရခိုင်မှာတိုက်ပွဲဖြစ်ပြီကိုရဲကဲအဲဆိုတရားဥကလင်းရင်မြင်ရခိုင်ရော fighter ဘုံသွားကျဲဆိုလို့ရှိရင်သူကချက်ချင်းသွားလို့ရတယ်နော်တရားဥကနေရခိုင်ရောချက်ချင်းသွားလို့ရတယ်သွားပြီးတော့ဘုံကျဲလို့လည်းရတယ်ကျဲကျဲပြီးတန်းပြန်ဘာလို့လဲဆိုတော့သူ့ရဲ့ဒီကန့်သက်ချက်ပေါ့နော်ဒီလင်းဒီပြန်တန်းတယ်ပြန်တန်းပြီးလို့ရှိရင်သွားကျဲတယ်ပြီးရင်ပြန်သွားတဲ့အချိန်ကအမတနားရီဆိုတနားရီအများသောဖြင့်ဟိုကျွန်တော်တငယ်ချင်းဆိုရင်ဒီ MIG29 အုံမှာရှိရယ်အဲသူဆိုလို့ရှိရင်ဒီ MIG29 ဆိုတနားရီခွဲကြီးပဲပြန်လို့ရတယ်လားသိလားလင်းရလေးပုံမှာအဲ့ဒီတော့တနားရီခွဲကြီးပဲပြန်လို့ရဆိုတော့လင်းပိုင်းတော့များဆိုတာသူ့ရဲ့ CD ပိုင်းရွှေတာရှိရယ်အဲ့တော့လေးပုံမှာအလုံးစုံနေတယ်15မိနစ်နိုင်ရောအဲ့ထက်ပိုမနေနိုင်ဘူးအဲ့တော့ဒီတိုက်ပွဲတစ်ခုဖြစ်ပြီကိုရတိုက်ပွဲတစ်ခုဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တိုက်ပွဲတစ်ခုဆိုတာပြရသေးမလားဟုတ်လားဆို5မိနစ်7မိနစ်ပြီးကြမှာမဟုတ်လားတခါလေရက်ပေါင်း50လဲကြာရင်ကြာသွားမှာပဲဒီလိုအချိန်ကြီးနိုင်နဲ့ချီပြီးကြာရင်လဲနိုင်နဲ့ချီပြီးကြာရင်ကြာအဲ့ဒီအချိန်မှာတော်လိုင်းအဖွဲ့တွေကအထာသိတယ်လေကျွန်တော်ね15မိနစ်လောက်လာပြစ်သွားအဲ့ဒီအချိန်မှာငါတို့ဖြောင်းနေလိုက်မယ်ပြီးလို့ရှိရင်ပြန်လာပြစ်မယ်ဒါဆက်တက်ကတည်ရပြီးရအချိန်မှာအဲဒီခီးတက်တင်လင်းရင်နေပါအစင်တို့တုံးလာတယ်ပေါ့နော်အဲခီးတက်တင်လင်းဆိုတာအဝယ်တော့ဒီအခုကဝိုင်းတွဲပေါ့နော်ဝိုင်းတွဲဆိုရင်ကျွန်တော်တို့တက်မှာဆိုအရင်တော့၄စီးရှိရသူအမောင်းလေးတင်တယ်အမျိုးသမီးမောင်းတော့ပေါ့နော်တိတ်ဖို့ဆောင်ရမယ်လဲတုံးတယ်အဲဒီဝိုင်းတွဲလင်းရင်ကအတိအကဘယ်လိုလဲဆိုတော့ဝယ်၄ဘောမှာသူက၄နာရီပေါ့နော်၃နာရီ၄နာရီလောက်ပြီးကြာကြာနေနိုင်တယ်ဩဟိုကောင်းအဲ့ဆိုခုနတနာရီခွဲလောက်ပဲဟိုအသွားပြန်လုံနိုင်တဲ့အချိန်မှာဟိုကောင်း၄နာရီလောက်နေနိုင်တယ်၄နာရီလောက်နေနိုင်တယ်၄ဘောမှာနောက်တစ်ခုကသူဘာလဲဆိုတော့သူကဒီခီးတက်တင်လေးရင်ညာတော့အချိန်ကနေရအရက်နေရစပီကနေရပေါ့နော်နေရောသူကအဲ့ဒီမှာဒီကျွန်တော်တို့ဒီလက်နဲ့လင်းပစ်လင်းရနေပြီးတော့ဘုံတွေပါကြီးချဲချခြင်းမှာအခက်ခဲရှိရဟိုဥမာတခုပေါ့ကွယ်ဒီ MIG ဟိုပေါ့နော် MIG29 ပေါ့နော်ဒီလိုဟာမျိုးနဲ့ပြစ်မယ်ဆိုရင်သူ့မှာစပီရှီ high ရှိရဒီလိုဟာမျိုးကနေပြစ်ပြီဆိုလို့ရှိရင် overshoot ဖြစ်နိုင်တယ်နောက်တစ်ခုကကြတော့ဒီသူ့ရဲ့တက်ဖွဲ့ပေါ့မြင်မြင်တက်ဖွဲ့ပေါ့ကြာနိုင်ဒီလိုအခြေအနေမျိုးရှိရဲအဲအဲ့ဒီမှာဒီဖြီးတဲ့တင်လင်းကြတော့သူလက်ရှိတိုက်ပွဲဖြစ်နေတဲ့ဒီမြို့ဆိုမြို့နားမှာပတ်နေလို့ရတယ်အချိန်3-4နာရီပတ်ပြီးဘုံအေးစစ်စစ်ကျဲချနိုင်တယ်ပေါ့နော်အဓိကတော့ဟိုလေးပေါ်မှာအချိန်ကြာကြာမြင့်ကြာမြင့်စွာနေနိုင်တာရဲ့အာနောက်တစ်ခုကကြတော့အဲဒီအဲအဲ့လိုကွာဟောင်းမှုရှိတာပေါ့နော်ဖိုင်တာနဲ့ဒီတိတ်ဖို့ဆောင်ရင်းပါအာနောက်တစ်ခုရှိတယ်ကွာနောက်တစ်ခုကစီကိစ္စအဲစီကိစ္စကွာအခုအတိတဲ့တိုင်းလက်ရှိကစီရချပါနေတာတည့်တဲ့တိုင်းစီရချပါနေတာ
ဟိုလေပြစ်ကူတောင်းရတော့မှစီဟိုပါဘောလေလေချက်ချင်းမလာနိုင်တာလို့စီတန်းစီနေလို့အဲစီတန်းစီနေလို့အဲအဲ့လိုမျိုးအခြေအနေရှိတယ်ကွယ်အဲ့တော့အာနှစ်ခုရှင်းကြည့်လိုက်မယ်အဲ့ဆို MNG 29ရဲ့ဟာဒါ MNG 29ရဲ့ရှင်းကြည့်လိုက်မယ်ပေါ့နော် MNG 29ရဲ့ sequence ရှင်းပေါ့သူကတနာရီကို engine နှလုံးတက်တာတနာရီကိုသူကစီသုံးမှဆိုရင်တနာရီ consumption က C ကလာ900 900ရှိရ900 900ဒီသုံးရတယ်ဒီ wine တွဲဆိုလို့ရှိရင်ဂါလန်80နဲ့100တွဲမဲ့သုံးရတယ်အဲ့ဘယ်နှစ်နာရီသူကကြတနာရီတွဲမှာတနာရီအဲ့ပေါ့ sequence ချင်းတနာရီကိုဂါလန်80နဲ့တဲ့ဟော100တွဲမှာနော်အဲ့တော့ကွာမှုအများကြီး80 90လောက်ကွာနေတာ80 90လောက်ကွာနေအဲ့တော့ခီးသက်တင်လေးတွေကိုသုံးတာလဲအဆင်ပြေလာရောနော်အဲဒါလဲဒီ C ကိစ္စနဲ့ပတ်သက်ပြီးဟောအဓိကတော့ဒီကောင်းနေမှာ C ရှားပါနေတယ်ဆိုတော့အနေချက်ကိုလည်းအနေချက်ကိုလည်းတိတာစီတယ်တိတာစီရောနော်ဟုတ်တယ်အနောက်ကလက်နက်ခဲရန်လက်နက်ခဲရန်ဆိုတာကအခုကဒီ MIG 29ရှိမယ်အခုလက်ရှိတက်တော်ဝင်သွားရဲ့စူတာတင်းရှိမယ်ဒီလိုလင်းရင်းလေးကအဲလက်နက်ခဲရန်ဘိုင်းမှာကျတော့သူကဒီနိုင်ငံခြားအစ်စ်မြင့်တယ်ပေါ့နော်ဒီစတုဒါမျိုးဆက်လင်းရင်းနေဖြစ်တယ်စတုဒါမျိုးဆက်လင်းရင်းနေဖြစ်တယ်အဲ့ဒီလင်းရင်းနေမှာလက်နက်တက်ဖို့ကျတော့သူကပြည်တွင်းကထုတ်တယ်ကြမလားပေါ်ပေါ်လောလောထုတ်တယ်ကပတ်စားထုတ်နေတယ်မရဘူးမရဘူးမရဘူးနိုင်ငံခြားဝယ်ရဲဥမာဘုံဆိုလဲစမတ်ဘုံလို့အဲပြီးလို့ရှိရင်လည်းဒီဟိုပေါ့အခုလက်ရှိကျွန်တော်တက်မှရှိတယ်ဒီစူတာတင်းဆိုလို့ရှိရင်လည်းကျွန်တော်တာဝန်ထမ်းဆောင်ခဲ့ဘူးတဲ့တက်မှရှိတယ်စူတာတင်းအတွက်ဆိုပြီးတော့ဒီ 122mm rocket တွေရှိရပါတော့အတောင်တရာကျော်ရှိတယ်တောင်းလို့အထရာလည်းတော်တော်ရှိတယ်ဒီလိုမျိုးဝယ်ယူသုံးရတယ်ကွယ်အဲ့တော့ကိုယ့်စီမှာကိုထုတ်ပြီးသုံးမယ်ဆိုရင်စဉ်မပြေဘူးမပြေဘူးကွယ်သူများစီကနေဝယ်ပြီးတော့သုံးရတာအဲဒီတကယ်လေးအကောင်နေမှာသုံးမယ်ဆိုရင်ပေါ့နော်အဲလေသူပုံစံတူပြီးထုတ်တာရှိတယ်ဒါပေမဲ့မြန်မာနိုင်ငံကဒီအရေးသွေးမပြီးတော့ QC ကဒီ quality control ပေါ့ QC ရေးသွေးမပြီးတော့ overshoot undershoot ဖြစ်တယ်အဲအဲအကြောင်းမလို့ဒီကောင်နေကကိုလူကိုပြန်ပြီးတော့ကျဲမိတာမျိုးဟုတ်တယ်ဟုတ်တယ်ကိုပြစ်တဲ့နေရာမဟုတ်ဖ ೇನೆ ဒီဒေတာကန်ပြည်သူလူထုတွေစီကိုကြတာမျိုးတခါကြလေဒီကောင်နေတမင်ကျဲရလဲရှိတာပေါ့နော်အဲဒါမဲ့လေသူပြစ်ရှင်တဲ့ဟာကိုမပြစ်မိပဲနဲ့ဟိုပြစ်တာတော့ဒီဘက်ပဲဒါပေမဲ့သူ့လိုသူထိတဲ့ဖြစ်စဉ်တွေကအများကြီးတယ်နော်ဟုတ်တယ်ပေါ့အာအဓိကဆိုလိုရင်းကတော့ဒါလည်းဖြစ်တယ်နောက်တစ်ခုကကျတော့ဒီအာဒီကောနော်စူတန်တီးတို့အမန်ကြီးတွေ့နေတိုင်းတို့ဒီကပ္ပစတို့ဘုံတွေတွားတက်ရှင်တိုင်းတက်လို့မရဘူးဩတက်ရှင်တိုင်းတက်လို့မရအောင်အဲ့တော့သူ့မှာကပ္ပစထုတ်ထားတယ်ပြည်တွင်းထုတ်ထားတဲ့ဘုံတွေဖောက်ဖောက်တီးတူသုံးညင်သေးရယ်သုံးညင်သေးရယ်ဆိုတော့ဒီတေကုဆောင်ကြီးလေးနေသုံးမယ်ကွယ်တေကုဆောင်ကြီးလေးနေသုံးမယ်ဆိုရင်အဲ့တော့နိုင်ငံခြားနေပြီးတော့ဟိုဝယ်ရတာလည်းနည်းနည်းတက်တာပဲတေကုဆောင်ရင်ဘုံတွေကိုလည်းများများဆက်ဆက်သုံးနိုင်မယ်ဒီလိုအချက်တွေပေါ့နော်အဲနောက်ဆုံးတစ်ခုကကြတော့သူကကြတော့အဓိကတော့ဟိုပေါ့နောက်ဆုံးကျွန်တော်မြင်တဲ့အချက်ကတော့အဓိကတော့တိုက်ပွဲနဲ့လေရင်နဲ့အချိုးစားမများတာတိုက်ပွဲပုံများနေတိုက်ပွဲပုံများနေအဲ့ဒါပဲပထမဟိုကျွန်တော်ဒီပေါ့နော်ဒီတက်မန်တာဝန်ထမ်းဆောင်ကိုဆင်းတော့ပါပေါ့နော်အဲ့ဒီချိန်တော့ဒီတိုက်ပွဲတနိုင်ကလုံးမရှိဘူးတနိုင်ဘက်မှာပဲတိုက်ပွဲကြီးတယ်ကက်ရှင်ပြည်နယ်ပေါ့နော်အဲ့ဒီချိန်တော့တောင်မှဒီလက်ရှိတုံးတာဒီ KWA ပေါ့နော် KWA တောင်မှဥမာတက်တက်မှ6စီးရှိရဆို3စီးပဲတုံးလို့ရတယ်အဲ့ဒီချိန်တော့တော့တိုက်ပွဲအဲ့ဒါလေးမှမဟုတ်ဘူးအဲ့အကုန်လုံးပဲလေတည်းတန်ချက်ကဆိုလဲအတူတူပဲတင်းမောဆိုလဲအတူတူပဲအင်္ဂလိပ်ကင်ပြီးသွားနေတဲ့ကောင်တွေအများကြီးဟုတ်တယ်ကိုအဲ့လိုဆိုတော့အခုရအဒါကအာနာမသိနေရအချိန်အချိန်နေမျိုးပြောမယ်ဆိုဗျာဥမာသူတို့လေးတက်တစ်ခုလုံးမှာအာနာမသိနေအချိန်ကလင်းအစီ50ရှိရဆိုအစီ25စီးပဲကောင်းကြီးရအဲကျွန်တော်ကြောင့် overall ဝင်တာတို့ပြီးလို့ရှင်ဟိုဒီ hawa တက်တန်းပေါ့နော်သူ့ရဲ့ဟိုဒီ hawa တက်တန်းပြည့်သွားတာဒီလိုမျိုးရှိရခွာအဲအဲ့လိုမျိုးအချိန်နေတွေကြောင့်အခုလက်ရှိအချိန်မှာဆိုရင်သူတို့မှာဒီပြီးတော့နောက်တဲ့လင်းကသူတို့ထက်ချောင်းတာဝယ်တာလဲဒီကတရုတ်ကလည်းသူ့ဟိုချောင်းတာဝယ်တာလဲကျွန်တော်မတွေ့ဘူးပေါ့နော်ဒီလက်ရှိတက်တော်ဝင်သွားတဲ့လင်းအချိန်တွေကိုကြည့်ပြီးတာပေါ့နော်အဲ့ဒီအချိန်မှာသူ့တို့အကန့်တတင်များလာများလာတဲ့အချိန်မှာဟုတ်လားဆိုလင်းနှစ်စီးပဲနော်အဲစူတာတီနှစ်စီးပဲသုံးတက်တော်ဝင်တာတွေ့ရပေါ့နော်ဒီကတော့ရင်တော့ဆိုအများကြီးအဲ့ဒီမှာနောက်ဆုံးဘလိုဟာတုံးသွားအောင်ဆိုတော့အကွယ်ဒီ2018ကဒီဂျာမနီနိုင်ငံနေဝယ်လာ Graf Lehen ဆိုတာရှိရယ် Graf Lehen ကသူကအဲသူကဝယ်တော့မှတော့သူကလေချောင်းလူငယ်တွေကိုအမောင်းတင်နေမှာဆိုပြီးဝယ်တာတကယ်တမ်းကျတော့လေတရဲတွေကိုအမောင်းတင်ပေးနေတာအခုလက်ရှိမှာတိုက်ပွဲတွေမှာဒီ Graf Lehen တွေမှာတုံးလာတွေ့ရတုံးလာပဲဘာဘုံမှရှင်းမရဘူးအထဲဆုံးတော့သူကခင်းထောက်လို့ရတယ်နောက်ပြီးတော့ငါတို့မြေပြင်တပ်ဖွဲ့တွေကိုလေဘွားနေဒီလိုလေရင်ကဝယ်နေပြီဆိုတာနဲ့哦အောက်ကဖွဲ့တွေအောက်ကဖွဲ့တွေအဲနည်းနည်းဟိုပေါ့နော်ရှိန်ကောင်တိုက်စစ်ဟုံကြတိုက်စစ်ဟုံကြကောင်ဝဲပေးထားတဲ့သဘောပဲရှိတော့တယ်အဲ့လောက်ကိုချင်းနေဆိုးနေတာအဲ့အဲ့လိုမျိုးပေါ့ဒီကတော့သူတို့ရှိမှရှိပါတယ်ဆိုတော့စရင်အင်းထဲမှာထည့်ထားတဲ့လေရည်နေရဲ့အရေအတွက်တိုင်းလဲသူတို့သုံးလို့မရဘူးမရပြီးရင်အဲ့လိုသုံးမယ်ဆိုရင်တော့မှပဲတိုက်ပွဲရဲ့ဒီဟိုပါပေါ့နော်ခုနလိုရှင်ကြည့်မယ်ဆိုရင်တိုက်ပွဲနေမြေကပိုများနေတယ်ဟ
Asal tu rosu apa, no? Dah ro, dah ni pepe ada cedih apa, kuah. Adik aku si Shahba ada hal, terus kecil ni sura hal, terus cici mah hal, tu iya, apa, no? Lalu kuah di bau ni ko, terus lalu tada lalu bau ni ko, tuan lalu tuan cah biyo, cah me, ceh me sura, sura jenah lalu dah le, dah lama teri tham, apa, no? Di ni, baru tu so, di kuah, di dalam pima ko, di dalam pi dah lama, hari ni dia kau ni kuah. Pun lebih banyak ni, faham tak? Cuma aku di sekarang aku umpet dah soalan, macam tu lalu terus cecah ni dah kau ni. Eh, lojalo, faham tak? Mami macam mana ni? Mami buat ni biar di web yang biar di dalam ni, boleh di dalam cecah ni dah kau ni soal. Aku di dalam biar dia yang ni ni. Terus mah aku di, terus mah di beli apa ni? Tu di, aku bawa ke pasien tunggu saya sesuatu yang lain mah. Terus mah, ia tak biar mana di sini biar mana tu kau cakap macam ni. Tu lagi tu, terus sini biar mana di dia bawa, ia tak biar mana tu. Di sejarah semua jual ni ada, di kat sini, di bawah mana semiau di kat bawah semiau pegu jekai, di luar ni ada, sekarang ni bawah mana di luar ni ada, di kat, tapi jadah ni si ni macam tu, macam kau ni ni tarik je dah, mana di luar ni tu dia lah. Di kat, air lebih hari leh sih tu lah, mana norsha senjata ni jaga, kuna lewo tu leh jadah kau ni macam ni ya, tiap lah kuna mountain leh ni tu, lewo webian bi dia, mana, kita lawa bi lulu jadah ha webian bi, awak kau dia. เรียนอะไรสูบบุหรี่เที่ยวเราลงนี่อะไรวะเนาะไอ้เราไปที่คู่ด่าเตี้ยกุศลอินเดียเนี่ยไอ้เตี้ยกุศลอินเดียเนี่ยกูที่เราอยู่เว็บอยู่เปลี่ยนเนี่ยขามาเอาก็เพื่ออะไรอะถ้าวันเดียวถ้าวันเอ็ดถ้าเตี้ยกุศลอินเดียเนี่ยถ้าผมจะเรียนพ่อวุ้ยสุดเลยตีเนี่ยไอ้สิ่งนี้ไม่สุดอันนี้ไม่ใช่เนี่ยใช่ถ้าดีก็ที่เราปงพี่อะไรเลยสามคนลงนี่แล้ววะเนาะไอ้ผู้ชายเลยถ้าพี่ดูดูก็ถ้าตัวนั้นพี่ดูดีว่าพี่ตัวนั้
လင်းရင်ဆိုပြီးတော့အရင်တော့တက်တာပြရတဲ့အချိန်ညာနေပြီးတော့လင်းရင်ဆိုတာနဲ့တခါလေကိုယ့်ဘာကိုဒါဖြစ်ချင်းနေတဲ့မှာဒါဘိုးဘိုးဟိုချင်းနေတဲ့မှာဒါပုံအောင်ပြီးတော့ရှောင်တင်းရမယ့်နေသားမျိုးတွေဒါအသည့်ပြင်ဆင်ထားတဲ့နေပါတော့အဲ့ကြတော့အဲ့လိုမျိုးတွေတုံးလာပြီဆိုရင်ဒီကောင်းဒီတရားနေပါဘယ်လိုမျိုးဘုံမျိုးစားတွေကိုတုံးတာဖြစ်နိုင်မလဲဒါညေးခံမှန်းပြီးတော့ပေါ့နော်အာဟုတ်ကောအာကျွန်တော်တည်င်းနေအများအမ်းဖတ်တယ်ပေါ့နော်တည်င်းနေအများအမ်းဖတ်တယ်ရှင်မအာဒီဟိုပါပေါ့နော်အဲ TNL ကြီးအခုလက်ရှိဆိုမြောက်ပိုင်းမဟာမိတ်တုံးဝဲဟာ CA အားကောင်းတာပေါ့နော်အဲ့ရှင်မ TNL ကထုတ်ပြန်တာကျွန်တော်တည်င်းနေတွေ့လိုက်ရပေါ့နော်ဒီကရှမ်းမြောက်ဘက်မှာအာမူဆယ်တရားငါးမှန်ရှိရနောက်ဆန်ရှိရပေါ့နော်အာဒီလိုတိုက်ပွဲကြီးအဓိကအထင်ရတိုက်ပွဲကြီးရှိရတိုက်ပွဲမှာဆိုရင်အာအဓိကဟိုရအသူတို့ထုတ်ပြန်ကြမှာဆိုသူကလင်းရနှစ်ခေါက်လာကျဲတယ်ဟွန်းတစ်ခါလာကျဲတဲ့အချိန်မှာလင်းရင်တစ်ခါလာကျဲပြီဆိုအလုံး350ဟွန်းတစ်ခါလေကျရင်80-90ထိပါရှိတယ်အဲ့တော့ဟိုဒီအချိန်တွေကြီးရမယ်ဆိုရင်လက်ရှိအမှန်တမ်းပြောရင်ဒီဟို Y8 ကတော့ဒီ engine လေးလုံးတက်ဖြစ်တဲ့အတွက် overload ကတော့နိုင်တယ်ဒါပေမဲ့ Y12 လို့လင်းရင်ねသူက Y12 လို့ပြောတာပါနော် Y12 လို့လင်းရင်ねလာကျဲရဖြစ်တဲ့အတွက် Y12 ကပြင်းပြအပြည့် 1000 kg လောက်ပဲသူကနိုင်တယ်ပေါ့နော် 1000 kg လောက်ပဲပြင်းပြအပြည့်ပေါ့နော် 1000 kg လောက်ပဲသူဝင်ဝင်နိုင်တယ်အာ grow weight ကနှစ် weight ပဲပေါ့နော်အဲ့ဒီတော့အဲ wide drive ကကြဲချတဲ့ဥစ္စာတွေကဥမာလက်နယ်လည်းပြချရမယ်လူတယောက်နိုင်တဲ့အနေထားလည်းပြရမယ်ပြရမယ်ဆိုတော့ဟိုကျွန်တော်တို့ကံမမီကဆိုဥမာ28ပေါင်ပုံ28ပေါင်ပုံဆို28ပေါင်လောက်ဆိုလူတယောက်ကောင်းကောင်းနိုင်တယ်အဲ့နောက်တစ်ခုကတော့ဒီ 10kg ပေါ့နော် kg နဲ့တွက်မယ်ဆို 10kg တို့အဲ့ဒီ 6kg ပုံတို့အဲ့ဒီလိုဟာမျိုးတွေကိုအာ fuse တက်ပြီးတော့အာကြဲချရမယ်ပေါ့ဒါပေမဲ့ကျွန်တော်တို့မြင်တာအနေရတော့များတယ်လို့မြင်တယ်ဟုတ်ဟုတ်ပါဘူးပေါ့အနေများတယ်ဆိုတာထက်ကိုယ်ကတော့ဒီလိုမြင်တာပေါ့လီတက်ကကောင်တွေကိုထိုးကျွေးနေတာထိုးကျွေးနေတာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီဟာတွေကအန်တယ်များမဲ့သူတို့လည်းသိမှာပဲပြီးတော့ကျတော့ဒီလိုလုံနေတယ်ဆိုတာဟွာဟွာသိရမလားစစ်တက်ကလုံတဲ့လက်တန်းနဲ့ဆောက်ရဲအဲသိရမလားဟိုစီစဉ်တကြနဲ့ဟိုစနစ်တကြနဲ့လုံတာမျိုးမဟုတ်ဘူးကွာလက်မှုတိုက်ပြီးတော့ဘယ်လိုလုံမယ်ဘာညာဆိုခေါင်းထဲပေါ်လာတဲ့အယူပေါက်ရအကြံအနေနဲ့ကွာအဲ့လိုမျိုးလုံတဲ့ခါမှာအဲဒီအောက်ကအဖွဲတွေကအဲ့ဟာကိုသာလိုက်ပြီးကောင်တဲ့ပေါ်လိုက်လုပ်ပေးနေမယ်ဆိုရင်ဒီကောင်တွေလည်းမကြခင်အဆုံးသက်လှမှာမဟုတ်ဘူးပေါ့နော်ပြီးတော့ကြတော့အဲဥစ္စာကိုတည်တင်တာပေါ့ကွာဒီလားဟိုသူတို့ရဲ့ဒါကမ္ဘာစဉ် 38G ကဘယ်လောက်ထိချင်းနေဆိုးနေပြီလဲပေါ့နော်ပြီးရင်သူတို့တွေလေပေါ်မှာနေနိုင်မှာကြာကြာနေနိုင်မဲ့ကောင်တွေမဟုတ်ဘူးအချိန်မှာမြေပြင်ပေါ်ပြန်ဆင်းရမဲ့ကောင်တွေပေါ့နော်ရှေ့မှာဆိုလည်းကြည့်ခံစားမှုဆိုလည်းဟုတ်တယ်မလားအဲ့တော့မှအဲ့တော့မှချက်လျင်အေးအဲ့တော့ချက်လျင်အဲ့တော့မှလောကတိုက်ခိုက်တည်တံသွားတဲ့လျင်ပေါ့နော်အဲ့တော့အဲ့လိုမျိုးမှာဒါပါဝင်မောင်းနေနေပါတယ်ဆိုတဲ့လူတွေတော့မှဒေါ်လိန်တစ်ဖွဲ့လက်ထဲကိုရောက်သေးတာကွာเออคุณน่ะเหลียวโหเล็บหมูไตပြီးတော့ဗောနော်ဟိုတခါမှမလုတ်ဘူးတဲ့ပုံစံမျိုးတွေနဲ့လုတ်တဲ့ဖြစ်စဉ်တွေအခုဖြစ်လာပြီအဲ့ဟာကြီးအကြောင်းလို့ကတော့မင်းအောက်ကအဖွဲတွေကပျော်သလားမင်းเนี่ยကွာပွင့်လင်ပျော်ရောက်တော့မလားပြီးတော့ကိုပြောချင်တာအဲခုနကဒီ Y12 နဲ့ Y8 မှာလုံးဝသူကကာဝယ်မှုစစ်ဆန်စနစ်မပါဘူးဗောနော်လုံးဝအဲ့ဟာမပါဘူးဆိုပြီးတည်ထားတယ်ဗောနော်အခုနောက်ပိုင်းကြီးခုနပြောတဲ့ဒါဖလဲတွေပါလေဆိုအခုမှပြန်ပြီးတော့တက်တာဗောကွာအဲ့ကြောင့်အောက်ကအဖွဲတွေနေနေကပြအားကောင်းတဲ့လက်နဲ့နဲ့ဆိုဘလို့လက်နဲ့နဲ့ပဲပြပြရတာဗောအာရနိုင်တယ်ဟိုဒါလက်ရှိကလက်ရှိဖြစ်ွားနေတဲ့
တိုက်ပွဲတွေဆိုလို့ရှိရင်ဥမာဟိုတောင်ဝန်းတောင်တန်းတွေများတယ်ပေါ့နော်အဲဒီတော်လိုင်းဝတ်တက်ဖွဲ့ဆိုဥမာရှမ်းမြောက်ပဲကြည့်မလားရှမ်းကုန်းမြင်းမြင်းပြီးရင်ရခိုင်ဆိုလည်းရခိုင်ရုံမာလို့ပါပေါ့နော်အဲနောက်ပြီးလို့ရှိရင်ဒီကချင်ဆိုလည်းတောင်လုံးတောင်တန်းတွေပေါ်တယ်ပေါ့နော်အဲအဲ့လိုနေရာမှာအဓိကခီးတက်တဲ့လေရင်တွေကသူကအဓိကတော့ဒီအချိန်ကြာကြာပြန်ပြီးတော့သူ့မြင်းမြင်းတက်ဖွဲ့တွေကိုစစ်ကူပေးနိုင်ပေါ့အဲ့ဒီအချိန်မှာဒါကျွန်တော်အမှန်တမ်းပြောရမယ်ဆိုလို့ရှိရင်ဒီလိုလေရင်တွေက point five နဲ့ပြချအောင်ကြားတယ်ဘာဖြစ်လို့လဲဆိုတော့သူ့မှာကတော်တော်ဖလေယာဘလိုပဲခြားခြားပါတော့ဥမာ advance လို့ဟာမျိုးနဲ့ဟိုလင်းပြစ်ပါတော့မခြားမပြစ်ပဲနဲ့အဲတိတိခြားခြားတိတိရောက်ပြစ်နိုင်မယ်ဆိုရင်သူ့မှာဘာခုကကာဝယ်စင်မှမရှိဘူးစနစ်မှမရှိဘူးပေါ့နော်သူ့ရှင်းမှာဆိုရင်အခုချင်းမပြောလို့ကျွန်တော်တို့ဒီ MI 35လား35လဲဒီ Y mode မှာပြတ်ကြပြီးတော့ကြားတယ်ဒါမှမဟုတ်စစ်တပ်ကတော့ဖုံးပြီးတာဒါတကယ် data ကနေပြောကြပြောပြပြောကြပြင်ခံရတယ် K လဲပြင်ခံ K လဲပြတ်ကြသွားတယ်အခုဒီခိုင်တမှုရဲ့တက်သိပြီပေါ့နော်အဲ့တော့ဒီလိုမျိုးအာဒီပေါ်ဘာမှခုခံကာကွယ်စစ်မရှိစနစ်မရှိပဲနဲ့အာဒီတိုက်ပွဲတွင်းကိုလွတ်လိုက်တဲ့အတွက်ဒီပြန်ပြစ်ချင်အချိန်မီးပြစ်ချနိုင်တယ်ပေါ့နော်ဟုတ်ထိုးကြွေးခံရတယ်တူပဲပေါ့နော်အဲကျွန်တော်ဒါဆိုတော့အခုအဲဒါကျွန်တော်ညီကိုနှစ်ယောက်ဆင်းနေခဲ့တာကပေါ့နော်အပွက်လည်းပြောရင်ဒီခုနောက်ပိုင်းလေတက်ရဲ့အခြေအနေပေါ့နော်အဲဆိုတော့အတက်ဆရာတွေလည်းအများကြီးရှိသလိုကျွန်တော်တက်ဖွဲ့တွေလည်းဒါဒေါ်လန်ပြည်သူတွေလည်းဟိုတတိထားမဲ့ချက်တွေလည်းအများကြီးဖြစ်လာတယ်ပေါ့နော်စစ်တပ်ကအခုနောက်ပိုင်းမှာဒါကျွန်တော်အကုန်လုံးသိကြတဲ့အတိုင်းပဲပေါ့နော်ဟိုကပြည်သူလူထုနဲ့သူ့ကိုဆန့်ကျင်နေတဲ့သူဆိုတဲ့ဟာမျိုးတော့မှသူကခွဲခြားတာမျိုးမရှိတော့ဘဲနဲ့အကုန်လုံးကိုဒုက္ခပေးနေတာဖြစ်တယ်အကုန်လုံးကိုလုံးဝရဲရဲစက်စက်လုပ်ရက်တွေနဲ့တုံ့ပြန်နေတာဖြစ်တယ်ပေါ့နော်အဲတော့ကျွန်တော်တို့အနေနဲ့အရင်လိုသတိဝိရိယပို့ပြီးတော့ရှိကြမယ်ပြီးရင်စည်ရေးအတိတ်သတိကိုပေါ့နော်အဲကျွန်တော်တို့တော်လန်ပြည်သူတွေအရက်သားပါဆိုတဲ့တော်လန်ပြည်သူတွေအနေနဲ့လည်းပို့ပြီးတော့နားလည်ထားဖို့လိုတယ်ပေါ့နော်အဲဆိုတာဒီလိုမျိုးဒီနေ့လာပြီဆိုတဲ့အခါမှာကျွန်တော်တို့တွေဘလို့လုံးကျော်အောင်နေကြမလဲပေါ့နော်အဲအတိတ်သတိရှိကြမလဲပြီးရင်ဒါအတွေ့အကြုံရှိတဲ့ဒါတော်လန်တပ်ဖွဲ့တွေရဲ့ညွှန်ကြားမှုတွေနဲ့ကျွန်တော်တို့ဘယ်လိုမျိုးပြင်ဆင်နေထိုင်ကြမလဲဆိုတဲ့ဟာတွေကိုဒါကျွန်တော်တို့ဒါပို့ပြီးတော့လေးထားပြီးလှုပ်ဆောင်ကြဖို့လိုတယ်ပေါ့နော်အဲ့ဒီလိုပဲဒါလီတက်ကလည်းခုနောက်ပိုင်းမှာကျွန်တော်တို့ပွင့်လင်းပြောရင်အဲ့လီတက်တာမရှိကြည့်ကျွန်တော်တော်လိုင်းရပြီးတော့ကြာပြီပေါ့နော်အဲ့ဒါဆိုတော့အဲ့လီတက်ကိုလည်းကျွန်တော်တော်လိုင်းတက်ဖွဲ့တွေကထိထိရောက်ပို့ပြီးတော့လှုပ်ဆောင်တိုက်ခိုက်ပေးကြဖို့လိုတယ်ဆိုတာလေကျွန်တော်ဒီညီကိုညောက်ပြောပြရင်းနေပေါ့နော်အခုဒါကျွန်တော်စကားဝိုင်းလေးဆုံးသက်လိုက်ပါမယ်ကျေးဇူးတင်ပါတယ်